ြစ်မှသတင်းတွေထွက်နေတယ်လေတိတ်တိတ်ပုံမရရှိရဆိုလာပဲမတူစားရှင်နောက်ဆိုစိုးမမလေးလို့မခေါ်နဲ့တော့အရင်ကြီးကလုံပါနော်အမလီအရင်ကြီးတော့ဘာမှမဟုတ်နဲ့ဆိုရင်မမေအရင်ကစားနေဘာဖြစ်တာသမီးလို့ရန်တာကိုခေါ်ရလားမသိဘူးဟောဘာပြောစရာရှိလို့ဒီနေရာမှာချိန်လိုက်မင်းကိုမတွေ့တာကြားပြီဒီရောက်ကမင်းနဲ့တွေ့ချင် Hello the nene I'm cheyare chango go phuen pyo pya chin te